ကျွန်တော်နောက်တစ်ယောက်အနေနဲ့ဒေါ်သက်သက်ခိုင်ကိုဖိတ်ချင်ပါတယ်ခင်ဗျ။ဆိုတော့အဲ့တော့အခုကျွန်တော်တို့ဆွေးနွေးသွားတဲ့ကဏ္ဍကတော့တော်တော်ဆုံးပါပြီ။ဆိုတော့အဲ့တို့အနေထားမှာကျွန်တော်တို့ဘက်ကပြင်ဆင်ထားမှုပေါ့နော်။ဘာတွေလိုအပ်မယ်လို့ထင်ပါသလဲ။အစိုးရကဏ္ဍ၊လွှတ်တော်ကဏ္ဍ၊ကျွန်တော်တို့တူချင်းကဏ္ဍကစလို့ပေါ့နော်။ကျွန်တော်ပြင်ဆင်ထားမှုတွေဘာတွေလိုအပ်နေပါသေးသလဲပေါ့။ဒီလိုဆွေးနွေးပေးစီကျွန်မ။ကျွန်မဒီလိုစကြင်နေရှင့်။ကျွန်တော်က economic problem ဆိုတာလူတိုင်းနားလည်ရမယ်ပေါ့နော် economic problem ဆိုတာဘာလဲ economic problem ဆိုတာကျွန်တော်က resources တွေရှိတယ်အရင်းအမြစ်တွေရှိတယ်အဲ့ဒီအရင်းအမြစ်တွေကဘယ်တော့မှပြည့်စုံတယ်လို့မရှိဘူးအဲ့လိုမပြည့်စုံတဲ့အရင်းအမြစ်တွေရှားတွေကနေပြီးတော့မှလုပ်ငန်းတွေအလုပ်ဖြစ်သွားအောင်အောင်မြင်သွားအောင်ဘယ်လိုလုပ်မလဲဆိုတာဒါကျွန်တော်ရဲ့ economic problem ပေါ့နော်ဆိုလို့ရှိရင်ကျွန်တော်တို့တိုင်းပြည်ရဲ့ပေးထားချက်ကိုကြည့်ရင်အခုလတ်တလောအချိန်နေပေါ့နော်လတ်တလောမဟုတ်နည်းနည်းတော့ကြာခဲ့ပြီအဲကြာခဲ့ပြီခုနကကျမပထမအပိုင်းမှာပြောသလိုလူတယောက်ချင်းစီရဲ့ behavior ကနေပြီးတော့မှစလိုက်တာဟာဟို habit ဖြစ်တယ်အကျင့်စရိုက်ဖြစ်တယ်အကျင့်စရိုက်ကနေလူတိုင်းကျင့်သုံးသွားတော့ယဉ်ကျေးမှုတရက်လို့ culture လို့ဖြစ်နေတာအဲ့ဒါဘာလဲဆိုလို့ရှိရင်ကျမတို့မြန်မာတွေကလွယ်တာကိုခက်အောင်လုပ်တဲ့နေရာမှာ specialize လုပ်ထားတယ်အဲ့ဒါကျမတို့ရဲ့ပြဿနာပေါ့ဆိုတဲ့အခါကျတော့အဲ့ကျတော့အစိုးရကနေပြီးတော့မှအမြင်ကျယ်ကျယ်နဲ့ဘာလုပ်တင်လဲဆိုလို့ရှိရင်ဟုတ်ပြီဟိုအစိုးရဆိုတာလဲ public service ပေးနေတာပဲเนาะအခုဒီမိုကရေစီခေတ်တည်းမှာမဲရဖို့ဆိုတာလဲဒီ public service ကိုလုပ်နိုင်မှလဲရမှာပေါ့เนาะဒါဝယ်သူနဲ့ရောင်းသူသဘောမျိုးတက်ရောက်သွားတာပဲဆိုတော့ private sector လဲအဲ့လိုပဲဝယ်သူတွေရွေးချယ်အောင်ကိုယ့်ကိုဘယ်လိုလုပ်မလဲဆိုတော့ convenience ပေါ့เนาะအဆင်ပြေချောမွေးရမယ်ဟိုဒီ efficient ဖြစ်ရမယ်ပေါ့เนาะဆိုလို့ရှိရင်ကျမတို့ကကုန်ထုတ်လုပ်မှုလို့ပြောလို့ရှိရင်တော့ကျမတို့ကထုတ်လုပ်နိုင်စွမ်းအားဆိုတဲ့ productivity နဲ့တိုင်းနေပေါ့ဒါပေမဲ့ဝန်ဆောင်မှုလို့ပြောလို့ရှိရင်ကျမတို့က efficiency ဆိုတဲ့စွမ်းဆောင်ရည်ဘလောက်မြင့်မြင့်နဲ့အချိန်တူတူတွဲမှာမြန်မြန်ဆန်ဆန်ချောချောမွေ့မွေ့နဲ့ဘလောက်ဝန်ဆောင်မှုပေးနိုင်လဲနဲ့တိုင်းတာပေါ့နော်တိုင်းတဲ့အခါကျတော့ကျမတို့ကဘာဒီနည်းပညာကိုအသုံးပြုပြီးတော့မှကျမတို့က e-government ဆိုတာအောင်မြင်အောင်လုပ်ဖို့လိုနေပြီမအောင်မြင်လို့မရတော့ဘူးဆိုလို့ရှိရင်ကျမတို့အစိုးရစီမှာဗာရှိရမလဲဆိုလို့ရှိရင် sense of urgency ပေါ့လုပ်ကိုလုံးရတော့မယ်မအောင်မြင်လို့ကိုမရတော့ဘူးဆိုတော့အဲ e-government ကိုလုပ်ကိုလုံးရတော့မှာအဲ့လိုလုပ်ဖို့လို့အဲ့ဒါမှသာ public service ကောင်းမယ်အဲ့ဒါမှသာဒီပြည်သူလူထုကအစိုးရကိုဟိုနောက်တစ်ခါမဲပေးခြင်းပဲပေါ့နောက်တစ်ခါကျတော့ဒီအဲကျမတို့ကဆက်သွယ်ရေးတွေရန်ကောင်းတဲ့အခါမှာလူတိုင်းလူတိုင်းမျက်စိဖွင့်နားဖွင့်ဖြစ်လာတဲ့အချိန်မှာ public expectation ဆိုတာလည်းအမြင့်ကြီးပဲရှိတယ်နော်ကျမတို့ private sector လို့ပြောလို့ရှိရင်လည်း customer expectation အမြင့်ကြီးနော်ပြည်သူလူထုရဲ့မျှော်လင့်ချက်ကလည်းအစိုးရဘက်မှာတိတ်မြင့်နေအဲပြီးလို့ရှိရင်ဒီဈေးကွက်ထဲမှာရှိတဲ့ဝယ်သူတွေရဲ့မျှော်လင့်ချက်ကလည်းရောင်းသူတွေပေါ်မှာတိတ်ကုန်မှမြင့်လာတယ်ဒါတွေဒီ challenge တွေကိုကျမတို့ဟိုလိုက်လုံနိုင်ဖို့ဆိုတာဟာနည်းပညာသီးသားလင်အဖြေလို့ကျမထင်နေရှင့်ထင်တဲ့အခါကျတော့ကျမတို့အစိုးရအနေနဲ့လည်း e-government လုပ်မယ်ဆိုရင်နံပါတ်1ကမူဝါဒပေါ့ဆိုလို့ရှိရင်ဟိုဆရာဦးတောင်းတင်ပြောသွားသလိုဒီ telecommunication sector ကို private sector ကိုဝင်ခွင့်ပြုလိုက်မယ်ဆိုတော့မူဝါဒအပြောင်းလဲတစ်ခုနဲ့တင်ကျမတို့ဒီနေ့လူတိုင်း smartphone သုံးနေတဲ့အဆင့်ရောက်တယ်ပေါ့နော်အဲ့လိုပဲဆိုလို့ရှိရင်မူဝါဒအားဖြင့်တော့ဖွင့်ပေးဖို့လိုတယ်ဒါပေမဲ့အဲ့ဒါကိုခုနမူဝါဒဖွင့်ပြီးတော့ private sector ဝင်လာတဲ့အချိန်မှာ private sector implementing partner ဖြစ်သွားတယ်ဒါအစိုးရဖြစ်စေချင်တာကို private sector ကအကောင့်ထဲပေါ်တာဒါပေမဲ့ e-government လို့ပြောလိုက်လို့ရှိရင်ကြတော့ကျမတို့ကဟို master plan နေလဲရှိရမယ်ဒီမူဝါဒရှိရမယ်အရင်ပေါ့နော်ပြီးလို့ရှိရင်ဒီမူဝါဒကို account ထဲပေါ့မဲ့မဟာဗျူဟာတွေရှိရမယ် master plan နေရှိရမယ်အဲ့ master plan နေကလည်း road map နဲ့ပေါ့နော်ပထမ3နှစ်မှာဘာတွေလုပ်မယ်ဒုတိယ3နှစ်မှာဘာတွေလုပ်မယ်တတိယ3နှစ်မှာဘာတွေလုပ်မယ်ဆိုတော့ road map ရှိရမယ်ပြီးလို့ရှိရင်လဲဒီဒါကိုဘယ်သူကနေပြီးတော့မှဥဆောင်ဥရွက်ပြုတ်မှာလဲဘသူကတာဝန်ခံမှုတာဝန်ယူမှုရှိရှိနဲ့အောင်အောင်မြင်မြင်အကောင့်ထဲပို့နိုင်မှာလဲဆိုတဲ့ဟာတဦးတယောက်တည်းမဟုတ်ဘဲနဲ့နောက်ဥပမာပေါ့နော်ဥပမာ passport ရုံးလို့ကျမတို့ကပြောလိုက်လို့ရှိရင် passport ရုံးမှာလူတွေကြိတ်ကြိတ်တိုးနေတာပဲဘာဖြစ်လို့လဲပြည်တွင်းမှာကျမတို့အလုတ်ကိုင်းခွင့်လန်းနေတယ်နေတဲ့ခါကျတော့ passport လုတ်ပြီးတော့နိုင်ငံတကာမှာသွားပြီးအလုတ်လုတ်ကြရတယ်အဲ့လိုအလုတ်လုတ်ကြရတဲ့အချိန်မှာဒီ passport ကိုမြန်မြန်ဆန်ဆန်ထုတ်ပေးနိုင်ဖို့ခုနဟိုပေါ့ data လည်းမှန်ရမယ်သတင်းချက်လက်တွေလည်းအကုန်မှန်ရမယ်ဒါပေမဲ့မြန်မြန်ဆန်ဆန်ထုတ်ပေးနိုင်ဖို့ကဘယ်လိုလုပ်ရမလဲဆိုတော့ကျမတို့ကနေရာတိုင်းမှာအစိုးရယုံတိုင်းမှာဘာလို့ဖို့လို့လဲဆိုလို့ရှိရင်
business process re-engineering ပေါ့နော်ဆိုလို့ရှိရင်လုပ်ငန်းဇင်းတွေကိုပြန်ပြီးတော့မှတီထွင်ဖန်တီးဖို့လိုတယ်အဲ့တော့အရင်တော့ဆယ်ဆင့်လိုတာဘာကြောင့်ဒီအဆင့်ကဘာကြောင့်လိုနေရလဲဒီအဆင့်ကိုဖြုတ်လို့မရဘူးလားဆိုတော့ဟိုအဲ့လိုမျိုးအတွေးခေါ်နဲ့ကျွန်တော်တို့ကကြည့်ရတော့မယ်အဲ့ကျတော့ဘာလို့သွားပြီလဲဆို mindset revolution ပေါ့အခုကျွန်တော်တို့ကဒီနေ့ကဆက်မှုခက်ပြောင်းတော်လန်ယူပြောနေတဲ့အချိန်မှာကျွန်တော်တို့ကဒီစိတ်ဓာတ်ပြောင်းလဲဖို့လည်းအများကြီးလိုနေတယ်ပေါ့ဆိုလို့ရှိရင် policy maker တွေရဲ့ခေါင်းထဲမှာ policy maker အူးနှူးတဲ့သို့မဟုတ်လူတစုတည်းပေါ့နော်။နောက်ကိုဇော်နိုင်ခုနကပြောသလိုအုံနောက်တစုတည်းကအလုပ်လုပ်နေတာမဟုတ်ဘဲနဲ့ဟိုအုံနောက်တိုင်းကအလုပ်လုပ်ဖို့အဲ့လို government mechanism မှာလည်း e-government ပြင်မဲ့ area တွေအကုန် identify လုပ်ပြီးလို့ရှိရင်အဲ့ဒါရဲ့ဒီ project တစ်ခုချင်းစီရဲ့ဟိုတာဝန်ရှိတဲ့လူပေါ့နော်။နဲ့သူ့ရဲ့အဖွဲ့ရနေပြီးတော့မှအလုပ်လုပ်နေရမယ်ဆိုတော့ business process re-engineering ဆိုခါတိုင်းဆယ်စင်းလိုတာအခု3စင်းနဲ့ရအောင်လုပ်မယ်เนาะခါတိုင်းတစ်လကြာတဲ့အလုပ်ကိုအခုတစ်ပတ်နဲ့ရအောင်လုပ်မယ်ခါတိုင်းတစ်ပတ်ကြာတဲ့ဟာကိုအခု10ရက်နဲ့ရအောင်လုပ်မယ် sorry တစ်ရက်နဲ့ရအောင်လုပ်မယ်ကျွန်မတိတ်ချမ်းနေရှင်ဒီနေ့လေဟိုတိတ်အေးနေတော့ပြောရတာအာယုံကမရအောင်ဖြစ်နေဆိုလို့ရှင်တစ်ပတ်ကြာတဲ့ဟာကိုတစ်ရက်နဲ့ရအောင်လုပ်မယ်ဆိုတာမျိုးပေါ့နောက်တစ်ခါကျတော့ဒီ passport ကိုဥပမာပေးမယ်ဆိုကျွန်မတို့အရင်တော့ကျွန်မတို့ကကိုအလုပ်ရှုပ်အောင်လုပ်ခဲ့တာပဲအဲ့ဒါဘာလဲဆိုလို့ရှိရင် passport တအုပ်ထုတ်ပေးလိုက်ရင်ခက်ထုတ်ရတယ်ဒါပေမဲ့တက်တန်းတစ်နှစ်ထဲမှာနှစ်ခေါက်လောက်ပဲသွားပြီး visa နှစ်တုံးလောက်ပဲထူရသေးတယ်ပြီးတော့အဲ့ဟာတက်တန်းကုန်သွားတယ်ကုန်သွားတော့နောက်ထပ်အစ်စ်လို့ရပြန်ရောဆိုတော့ဒီလူပဲဒီ passport ပဲလေဘာဖြစ်လို့ဟို10နှစ်တခါတည်းမပေးနိုင်တာလဲပေါ့နော်အခုချိန်မှာတော့ကျွန်တော်တို့ကတော်တော်လေးကောင်းလာပါတယ်3နှစ်ကနေ9နှစ်ရောက်လာတယ်ပေါ့နော်ဆိုလို့ရှိရင်အဲ့လိုစာအုပ်လည်းနည်းနည်းထူပေးလိုက်တက်တန်းအောင်လည်းတိုးပေးလိုက်ဒီလူကိုပဲဒီ passport ထုတ်ပေးရတာဘာလို့ခဏလှုပ်ချင်မှလဲဆိုတော့ကိုယ့်ဟာကိုယ်အလုပ်ရှုပ်အောင်လုပ်နေတဲ့ကိစ္စတွေအဲ့ဒါတွေကဘာလဲဆိုကျွန်တော်တို့ကအစိုးရရုံတိုင်းကိုကြည့်လိုက်ရင်တော့ကျွန်တော်တို့ကလွယ်တာတွေကိုခက်အောင်လုပ်နေတာကျွန်တော်တို့အစိုးရရုံပဲဆိုတဲ့ခါကျတော့အဲ့ဒါကိုကျမတို့က e-governance နဲ့ပဲကြော်လွှားလို့ရမယ် no other way တခြားလမ်းရှိဖို့မရှိဘူးဒါပေမဲ့ဒီ e-governance အောင်မြင်ဖို့ဆိုလို့ရှိရင်မူဝါဒလေးဖွင့်ပေးလိုက်တာနဲ့တည်းမရဘဲနဲ့ဒီ private sector ကို implementing partner လို့သဘောထားပြီးတော့မှဥပမာ passport ရုံးကလည်းနော် software ဆွဲမယ်ပေါ့နော်မ passport ရုံးကိုသွားလိုက်ပြီးဆိုတာနဲ့ကျမတို့ queue အရင်ယူမယ်ရှင်နော် queue ယူမယ် passport အစ်စ်လျှောက်မှလား passport ဟိုအဟောင်းကိုလဲမှလားဒါမှမဟုတ်လို့ရှိရင်တက်တန်းကိုတိုးမှလားနော်စသဖြင့် passport ပျောက်တာကိုလာပြီးအကြောင်းကြားတာလားဆိုတော့ queue number ယူတော့ဝင်အဲ့ကျတော့ဟိုဒီဘလို့ဝန်ဆောင်မှုတွေဒီရုံးကိုလာလဲဆိုတာသိရတယ်ပြီးလို့ရှိရင်ဒီ queue number နဲ့ပတ်သက်ပြီးတော့မှဒီ queue ကနေပတ်သက်ပြီးတော့မှဟိုဒီ waiting ဟိုဘော time ပေါ့နော်ဘယ်အချိန်မှ serve လုပ်လဲဒီလိုအသေးစိတ်တွေပေါ့ကျမတို့ကအစိုးရတရုံတိုင်းမှာအဲ့ဒါတွေလုပ်ရမယ်လုပ်ဖို့ကျမတို့ကဒီနေရာတိုင်းမှာဥဆောင်တဲ့လူတွေအများကြီးလိုတယ်နော်အခုကျမတို့မြန်မာပြည်မှာဖြစ်နေတာဥဆောင်သူဆိုတာတယောက်ပဲရှိတယ်ဆိုတော့ဟို school of thought ပေါ့နော်ဒီလိုမျိုးအတွေးမျိုးကမှားနေတယ်လို့ကျမတို့ထင်တယ်ပေါ့နော်နေရာတိုင်းမှာဥဆောင်နိုင်တဲ့လူတွေကို create လုပ်နိုင်တဲ့ဟိုသူခေါင်းဆောင်ကသာလျှင် smart leadership ဖြစ်တယ်လို့ကျမကဆိုချင်တယ်ရှင်အဲ့ကျတော့ဒီ e-government ဘယ်လိုအောင်မြင်လို့မလဲတိုင်းပေါင်းဖြစ်အောင်လုပ်ရမယ်အဲ့ဒါမှသာလျှင်အဲ့ဒါတောင်မှအဲ့ဒါဆိုရင် e-government အောင်မြင်သွားရင်တော့ကျမတို့ကမြန်မာ 3.0 လို့ကျမတို့ကပြောလို့ရပြီပေါ့အော် 4.0 တော့ကျမတို့ကမရောက်သေးဘူး e-government အောင်မြင်တောင်မှ 3.0 ဆိုတော့ဟိုမှာမြန်မာ 2.0 လို့ပြောပြရင်လေလျှက်စစ်မီ40ရာခိုင်နှုန်းပဲရသေးတယ်ကျန်တဲ့60ရာခိုင်နှုန်းကိုလျှက်စစ်မီရအောင်လုပ်ဖို့ဟာမြန်မာ 2.0 ဟေးလို့အွန်လိုင်းအောင်လဲကျမတို့ကလုပ်ရမယ်ဆိုတော့လေဟိုကျမဟိုလေအချိန်ရသေးလားမသိဘူးရှင်ဆိုတော့နည်းနည်းလေးတော့နှိကုန်းချုပ်ပြပါဘောနီကောင်ချောရမယ်ဆိုရင်ကျမတို့ကအဲ့ဒီ e-government ကိုအစိုးရအောင်အောင်မြင်မြင် account ထဲပေါ်ခြင်းအပြင်ခုနကပေါ့နော် efficiency တို့ productivity တို့ဆိုတာကျမတို့မြန်မာလူမျိုးတွေအကုန်လုံးကလက်ခံထားတဲ့ national culture ဖြစ်တဲ့နယ်လို့ကျမကအဲ့လိုမျိုးဟိုပြောရင်းနဲ့နီကောင်ချုပ်ပါတယ်ရှင့်ဟုတ်ကဲ့ဆိုတော့ကျေးဇူးတင်ပါတယ်ကျမတို့တော်တော်သက်ခါ